ခုနှစ်ဝါကောင်လကွယ်နေ့2010ပြည့်နှစ်စက်တင်ဘာလ10ရက်နေ့ညတွင်ပဲခူးမြို့ဓမ္မတုဒ္ဒတော်ရသာသနာရိပ်သာ၌ကျင်းပအပ်သောပါရမီ3လတရားကျင့်300၌ဟောကြားအပ်သောသုတ္တနိဗ္ဗာန်ပါရယနာဝေသုတ်တံနိဗ္ဗာန်ကံတဖက်သို့တက်လှမ်းကြောင်းတရားများဆိုတဲ့ခေါင်းစဉ်နဲ့ဆက်ပြီးတော့ဟောကြားနာကြမယ်။ဘာဝရီယသိကြီးရဲ့16ရောက်သောတပည့်တို့မြတ်စွာဘုရားနဲ့တွေ့ဆုံတဲ့အချိန်ခါမှာသိကျင်တဲ့မိဂုံပု္ပ္ပာတွေမေးမြန်းလို့မြတ်စွာဘုရားရှင်ဖြေတဲ့တရားဒေသနာပါဠိယသိကြီးရဲ့တပည့်တွေသည်ပါရမီရင့်တန်နေတဲ့ပုဂ္ဂိုလ်သိဉာဏ်ပြည့်စုံကြတဲ့ပုဂ္ဂိုလ်တွေပဲတခုသတိထားစရာကဘုရားရှင်နဲ့မတွေ့ခင်မကြုံခင်မတွေ့ရသေးတဲ့အချိန်ခါမှာသိဉာဏ်တွေဘယ်လောက်ပြည့်စုံတယ်လို့ပြောတော်လေပဲမဉဏ်ဖူဉဏ်ကိုမရဘူးသာသနာနဲ့တွေ့ရတဲ့ကျေးဇူးနဲ့မတွေ့ရတဲ့ကျေးဇူးပေါ့သာသနာနဲ့တွေ့မြင်နေတွေ့ကြုံနေမြတ်စွာဘုရားရှင်ရဲ့ဆုံးမတွေကိုရရှိတယ်ဆိုတာဒီဘလောက်ကြိုးများသလဲဆိုတာကိုလည်းပဲဘိန်းတို့ဒီသုတ်တံမှာတွေ့နိုင်မြင်နိုင်ပါတယ်စိတလူလင်သူသိကျင်တဲ့မိခွန်းတွေကိုမေးမြန်းလို့သိကျင်တာတွေသိရပြီးတဲ့အဆုံးမှာသိဉာဏ်တွေရရှိတရားလေးပဲရပေါ့အဲဒီခါမှာဒုတိယမိခွန်းမေးတဲ့သူကတိတ်တမတရားဆိုတဲ့လူလင်ပါသူကလည်းပဲသူသိကျင်တာတွေကိုမေးလျှောက်တယ်မြတ်စွာဘုရားအဲဒီလောကမှာဘယ်သူသည်တင်းတိမ်ရောင်ရဲလွယ်သူတင်းတိမ်ရောင်ရဲနိုင်သလိုဖြစ်ပါသလေမြတ်စွာဘုရားဒါသူရဲ့မိဂုဏ်နံပါတ်1ပေါ့လောကမှာတင်းတိမ်ရောင်ရဲလွယ်သူတင်းတိမ်ရောင်ရဲနိုင်သူသည်ဘယ်လိုလူမျိုးပါလဲနောက်တစ်ခုကမြတ်စွာဘုရားရဲ့အဘေသူသည်တုံလှုပ်ခြင်းကင်းပါသလေမြတ်စွာဘုရားပါကင်းတုံလှုပ်ခြင်းကင်းတယ်လေတုံလုံးမှုတွေရှိနေကြတဲ့လောကကြောင်းမျိုးမျိုးနဲ့တုံလှုပ်နေကြတဲ့သူတွေကြားထဲမှာတုံလှုပ်ခြင်းကင်းသူသည်ဘယ်လိုလူမျိုးပါလဲပေါ့ဒါနှစ်နံပါတ်မိကွန်းနောက်မိကွန်းတစ်ခုကပို့ပြီးတော့လောင်းမှဘုန်းကြီးတို့သိခက်သေးတယ်မြတ်စွာဘုရားတဲ့ဘယ်လိုလူသည်အစွန်းနှစ်ဖက်ကို၎င်းအလေကို၎င်းပညာဖြစ်သိ၍မလိမ့်ကြံမကန့်ညိပါသလေမြတ်စွာဘုရားသူမိတဲ့မိကောင်ကရင်းမရှိဖြာမရှိစွန်းနှစ်ဖက်ကိုလည်းသိတယ်အလေကိုလည်းသိတယ်စွန်းနှစ်ဖက်လည်းသိအလေကိုလည်းသိပြီးတော့မကန့်ညိမလိမ့်ကြံတဲ့သူဟာဘယ်လိုလူမျိုးပါလဲတော်ရင်တရားဘုန်းကြီးတို့ကိုယ့်အကူစဉ်းစားကြည့်ဖြေနိုင်ဖို့လွယ်ရဲ့လားဖြေနိုင်ဖို့မလွယ်ဘူးကဲဒီလူလင်တွေစီဘုန်းကြီးတို့တကယ်ပြောမယ်ဆိုလို့ရှိရင်ဇံပင်ညင်ရနေတဲ့သူတွေဆိုတော့ဉာဏ်ပညာထက်မြက်တဲ့သူတွေပဲတကယ်လည်းပဲကျင့်ကြံအားထုတ်နေကြ
တကယ်လည်းပဲဘာဝနာလုပ်ကိုလုပ်ကင်နေကြသီလလည်းပြည့်စုံတယ်တမာတိလည်းပြည့်စုံတယ်သို့တော်လည်းပဲသူတို့မှာမဖြေရှင်းနိုင်တဲ့မိဂုဏ်တွေပေါ့ကတိမိဂုဏ်တွေတကယ်လို့သာသူတို့ဆရာဖြစ်တဲ့ဘာဝရီယတိကြီးကရှင်းနိုင်မယ်ဆိုလို့ရှိရင်မြတ်စွာဘုရားရှင်ကိုယ်တော်မှမေးစရာလိုသေးလားဆရာလည်းမသိဘူးတပည့်လည်းမသိဘူးသိခက်တဲ့မေပု္ပ္ပာဘယ်သူဒီအစွန်းနှစ်ဖက်ကို၎င်းအလေကို၎င်းသိပြီးတော့မကန့်ညိမလိမ့်ကြံပါသလေမြတ်စွာဘုရားတဲ့နောက်နံပါတ်၄မိခွန်းကဘယ်သူလူမျိုးကိုယောက်ျားမြတ်လို့ခေါ်ရပါသလဲနောက်မြင့်မြတ်တဲ့လူမြင့်မြတ်တဲ့ယောက်ျားဘယ်လိုရချင်းမျိုးရှိသလဲပေါ့ဒါတမတ်ချက်တစ်ခုတိုင်းတာချက်တစ်ခုနေနဲ့သူသိကျင်လို့မြတ်တဲ့သူဖြစ်ဖို့ဘာလို့တလဲမြတ်တဲ့သူဆိုတာဘယ်သူလဲပေါ့နောက်ဆုံးမိကွန်ကမြတ်စွာဘုရားတဲ့အဘယ်လူသည်ဘဝအနွယ်အဆက်ကိုလွန်မြောက်နိုင်ပါသလဲမြတ်စွာဘုရားဘဝအနွယ်အဆက်ဘဝအစဉ်တန်းတဘဝပြီးတဘဝဆက်ဆက်နေတဲ့သဘောတရားကိုလွန်မြောက်နိုင်တဲ့သူဆိုတာဘယ်သူလဲကဲတို့ကြံပြင်းမှန်းကြည့်လို့ရှိရင်ဘဝဆိုတာကိုလေသိထားတယ်ပေါ့ဒီဘဝပြီးရင်မပြီးသေးဘူးနောက်ဘဝဆိုတာရှိသေးတယ်ဆိုတာကိုလေလက်ခံတယ်ပေါ့နော်အဲ့ခေတ်တုန်းကယူဝါဒတွေကအမျိုးမျိုးပေါ့ဘုရားမပွင့်ခင်ချိန်တုန်းကဘဝဆိုတာတည်ပြီးရင်ပြီးတယ်လို့ယုံကြည်လက်ခံတဲ့သူမျိုးလေးပဲရှိတော့ဒါတည်ရင်ပြီးပြီလို့တော့လက်မခံတဘွားပြီးတဘွားဆက်ဆက်မှုတွေရှိတယ်အဲ့ဒီဆက်ဆက်မှုတွေကိုဘယ်သူကလွန်မြောက်နိုင်ပါသလဲကဲဘဝဆက်ဆက်မှုတွေမလွန်မြောက်နိုင်ဘူးဆိုလို့ရှိရင်ဘဝတန်တရားမလဲဘူးလားရှင်းရှင်းပြောလို့ရှိရင်ဘဝတန်တရားတွေကနေပြီးတော့ထွတ်မြောက်နိုင်တဲ့သူသည်ဘယ်လိုလူမျိုးလေးပေါ့ဒါဘုန်းကြီးတို့သိရမယ်မိကွန်းသိတဲ့မိကွန်းတွေပေါ့ဒိဋ္ဌမေတ္တရားမေးလိုက်တဲ့မိကွန်းဘယ်နှခုတော့၅ခုကဲနံပါတ်1ကိုမြတ်စွာဘုရားဘယ်လိုဖြည့်သလဲလို့ဘုန်းကြီးတို့ပြိဿကြည့်လိုက်နောက်သူမေးတဲ့မိကွန်းနံပါတ်1ကဘာကိုမေးတော့ဘယ်လိုလူသည်ရှောင်ရဲလွယ်သူရှောင်ရဲနိုင်သူဖြစ်ပါသလဲကဲအဲ့လိုဆိုတော့ဘုန်းကြီးတို့ဒီလောကမှာရောက်ရဲလွယ်တဲ့သူရောက်ရဲနိုင်တဲ့သူဘယ်သူလဲအများအပြည့်ကြည့်လိုက်မယ်ဆိုလို့ရှိရင်ရောက်ရဲနိုင်သူနဲ့မရောက်ရဲနိုင်သူဘယ်သူများတော့မရောက်ရဲနိုင်တဲ့သူကများတယ်စားတဲ့နေရာမှာလည်းမရောက်ရဲနိုင်ဘူးဝတ်တဲ့နေရာမှာလည်းမရောက်ရဲနိုင်ဘူးပိုင်ဆိုင်တဲ့နေရာရရှိတဲ့နေရာမှာလည်းမရောက်ရဲနိုင်ဘူးကဲကြည့်လိုက်ပေါ့မရောက်ရဲနိုင်တဲ့အတွက်ကြောင့်မို့လို့ရအောင်ရှာရအောင်လုပ်နောက်ဆုံးကြတော့ဘာရတော့ပင်ပန်းခြင်းပဲရတယ်ပေါ့ဘာရတော့ကဲရှားရတာလည်းပဲမပင်ပန်းဘူးလားရှားလို့ရတာတွေကိုထိမ့်သိမ့်ရတာလေပင်ပန်းနေနောက်ရှားရတာလေဒုက္ခထိမ့်သိမ့်ရတာလေဒုက္ခကဲအဲ့တော့ဒီဒုက္ခတွေကလွတ်မြောက်ခြင်းတဲ့သူသည်ရောက်ရဲခြင်းရှိရမယ်ဘာရှိရမလဲရောက်ရဲခြင်းရှိရမယ်ရောက်ရဲနိုင်တဲ့သူချမ်းသာမယ်ပေါ့ရောက်ရဲနိုင်ရင်ဘာဖြစ်ကဲဘုန်းကြီးတို့ပြိဿကချမ်းသာလိုခြင်းလားဆင်းရဲလိုခြင်းလားချမ်းသာလိုခြင်းရင်ဘာဖြစ်နိုင်ရကဲရောက်ရဲနိုင်ရမယ်ကဲကိုရောက်ရဲနိုင်ပြီလားလို့စဉ်းစားကြည့်မရောက်ရဲနိုင်သေးဘူး
老白强大的都皮皮，他路径内的，他细节内的，他下径内的，他路啊的，那别种嘛比说啦，不是，别人路内的，路安内的不，我路的都说啦是啦，那老家人嘛只来路线，路内的都来几呗，是的都阿来路径的，不是的都阿来路径哪呗。မရှိတဲ့သူကလည်းရှိဖို့ရှိတဲ့သူကလည်းပို့ပြီးတော့ရှိဖို့ပင်ပန်းကြီးစွာနဲ့ရှားဖွေနေရလောက်ကင်နေရအဲ့တော့ရောင်ရဲခြင်းရှိမှချမ်းသာမယ်ဆိုတော့ရောင်ရဲခြင်းရှိသူသည်ဘယ်သူလဲလို့တော့တိတ်တမေတ္တရမေးလိုက်တာအဲ့မှာမြတ်စွာဘုရားဘာဖြေတော့ဆိုတော့အကျဉ်းသူသည်တဲ့ကာမဂုဏ်တို့၌ပြစ်ကိုမြင်၍မြတ်သောအကျင့်ကိုကျင့်သုံးပြီးဖြစ်၏တဲ့ထို့သူသည်ရောက်ရဲလွယ်သူပဲကဲအဲ့တော့ဘုန်းကြီးတို့ရောက်ရဲနိုင်တယ်ရောက်ရဲလွယ်တယ်ဆိုတာဒီဘုရားပေးတဲ့အဖြေကိုစဉ်းစားကြည့်ကာမဂုဏ်ရဲ့အပြစ်ကိုမြင်မှာပါပြစ်မရောက်ရဲနိုင်တာဒီကာမဂုဏ်ရှားဖွေမှုခံစားမှုရရှိမှုတွေမှာမရောက်ရဲနိုင်တဲ့သဘောပဲကဲတချို့များအသက်တွေကြီးပြီးတော့အိုးနေကဲလုံးနေကိုင်းနေတော့ပဲရှားနေတော့ပဲရောက်ရဲနိုင်လို့လားမရောက်ရဲနိုင်လို့တော်ပြီဆိုလို့ရှိရင်သက်သာမဲ့ကိစ္စကိုမတော်နိုင်ဘူးဖြစ်နော်ဘလောက်ရှိဘလောက်ပိုင်ဒါတွေကယူသွားရမှာလားထားခဲ့ရမှာတဲ့ရွယ်ကလည်းကြီးနေပြီကဲလွန်ဆုံးနေရတော့မှနှစ်ပိုင်းပဲကြံတော့တယ်၄-၅နှစ်ပဲကြံတော့တယ်၃-၄နှစ်ပဲကြံတော့တယ်ဒါတော့မှရကျင်တာလိုကျင်တာရှားကျင်တာကိုမရနိုင်သေးတဲ့သူသည်ရောက်ရဲနိုင်သူလားမရောက်ရဲနိုင်သူလားကဲမရောက်ရဲနိုင်တဲ့သူတွေဘာလို့မရောက်ရဲနိုင်တော့ကာမဂုဏ်ရဲ့အပြစ်ကိုမမြင်လို့ဟုတ်ပြီလားကဲဖျားပြီးလိုက်တဲ့အဖြေဒီရှင်းရှင်းလေးပဲဘာအပြစ်မမြင်လို့အခုရှာနေကြတာဒီဘာကိုရှာနေတာကာမဂုဏ်ကိုရှာကြတာပဲလူတိုင်းနေတိုင်းမှာအချိန်တိုင်းမှာရှာနေကြတယ်ဆိုတာတကယ်တွက်ကြည့်ရင်ဘာရှာနေတာကာမဂုဏ်ပဲရှာတယ်မျက်စိနဲ့မြင်စရာနားနဲ့နားထောင်စရာနှာခေါင်းနဲ့နမ်းရှုစရာရှာမှာအရသာခံစရာကိုယ်နဲ့ထိတွေ့စရာဒါတွေဒီပါတွေတော့ကာမဂုဏ်ကဲအဲ့ဒီကာမဂုဏ်တွေကိုအကောင်းထင်နေသမျှကာလပတ်လုံးရောက်ရဲနိုင်လားမရောက်ရဲနိုင်ဘူးလားကောင်းတဲ့ထင်နေသေးရင်ဘာဖြစ်နေမှာတော့လူကျင်နေအောင်ပါပဲနော်လူကျင်ကြတယ်ဆိုတာကောင်းတယ်ထင်လို့လားမကောင်းထင်လို့ကောင်းတယ်ထင်လို့ပေါ့ကာမဂုဏ်တွေရှိနေမှရနေမှတိုးပွားနေမှအမြဲမပြတ်ကိုခံစားနေရတော့မှချမ်းသာမယ်လို့ထင်မြင်ယူဆရသူသည်ကာမဂုဏ်အာယုန်တွေကိုမမောနေလိမ့်မယ်တွေ့တာနေလိမ့်မယ်ကာမဂုဏ်အာယုန်တွေကိုမမောတွေ့တာနေတဲ့ပုဂ္ဂိုလ်တွေသည်မရောက်ရဲနိုင်တဲ့သူတွေပဲကဲမရောက်ရဲနိုင်တဲ့အတွက်ကြောင့်မို့လို့ဘုန်းကြီးတို့ချမ်းသာရလားဆင်းရဲရလားကဲအဖြေကရှင်းနေတာပဲနော်မရောက်ရဲနိုင်တော့ဘာဖြစ်တော့ဆင်းရဲကလွတ်ချင်ရင်ဘာလို့ရမှာရောက်ရဲနိုင်ရမယ်ဒီလောက်ဆိုရင်တော်ပြီကဲဘယ်လောက်ရှိစားတော့လည်းပဲနော်တနေ့မှတစ်ထပ်နှစ်ထပ်သုံးထပ်ပေါ့ဘယ်လောက်ပဲဝတ်စရာတွေများဝတ်ရတော့လည်းပဲဒီအချက်လုံးယုံပဲကိုယ်မှာရှိနေတဲ့ဝတ်စားကဲအများဆုံးတစ်နေ့ဘယ်နှထည်များဝတ်နိုင်မလဲဘယ်လောက်ပဲပိုင်ဘယ်လောက်ပဲရှိတစ်နေ့10တွေ15တွေတော့ဘယ်သူမှမဝတ်နိုင်အမှဝတ်စားတွေအများကြီးရှိတယ်ဝတ်စရာတွေအများကြီးရှိတယ်ဆိုပြီးတော့လင်္ကာ10ထပ်လည်းပဲဘယ်သူမှထပ်ပြီးတော့မဝတ်ဘူးဝတ်လားကဲဝတ်ရတော့လည်းပဲဒီတစ်ထည်ပဲ
စားတော့လည်းပဲတစ်ထပ်နှစ်ထပ်ပဲကဲဘလောက်ပဲကြီးကျယ်ခမ်းနားတဲ့နေရာထိုင်ခင်းရှိပါစေစာအုပ်တွေပိုင်ဆိုင်နေပါစေတဲ့အိတ်တော့လည်းပဲတနေရာပဲအိတ်နိုင်တယ်ကဲတအိမ်လုံးနဲ့လိုက်အိတ်လို့ရလားတော့ငါတအိမ်ကြီးဆောက်ပြီးတော့အိမ်ကြီးအောင်ငါအိတ်မယ်ခုနလည်းအိတ်မယ်ဒီနားလည်းအိတ်မယ်ဆိုပြီးတော့အိတ်လို့ရလားကဲဘလောက်ပိုင်ဘုန်းကြီးတို့ဘာမှကိုသုံးဆောင်ရတာခံစားရတာကမများဘူးဘလောက်ပဲရှိနေဘလောက်ပဲချမ်းသာနေပါစေမရောက်ရဲနိုင်ဘူးဆိုတဲ့သူတွေမှာချမ်းသာဆိုတာမရှိဘူးရှိရလားကဲလိုချင်တဲ့အတွက်ကြောင့်လည်းဘာဖြစ်တော့ဆင်းရဲတယ်ရှားရတော့လည်းပဲဆင်းရဲတယ်ထိမ့်သိမ့်ရတော့လည်းဆင်းရဲတယ်ကဲဒါတွေကိုမေမောတွေ့တာနေပြန်တော့လည်းပဲဘာဖြစ်မှာဆင်းရဲမှာပဲအဲ့ဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်ကြီးကနော်ကာမဂုဏ်ရဲ့အပြစ်ကိုမြင်ပြီးတော့ကျင့်သုံးသင့်တဲ့အကျင့်ကောင်းကိုကျင့်သုံးပြီးပြီဆိုရင်ဒီကျင့်ကောင်းကျင့်မြတ်တွေကိုကျင့်သုံးပြီးတဲ့သူသည်ရောင်ရဲလွယ်လိမ့်မယ်ရောင်ရဲနိုင်လိမ့်မယ်ကာမဂုဏ်ကိုပြည့်မြင်ရမယ်မြတ်တဲ့အကျင့်ကိုလည်းကျင့်နေရမယ်ရောင်ရဲနိုင်ဖို့အတွက်နော်ကဲအပြည့်မမြင်သေးတယ်လို့ရှိရင်ဘုန်းကြီးတို့ပြိဿကြီးစွန့်နိုင်လားမစွန့်နိုင်ဘူးလားမစွန့်နိုင်ဘူးမစွန့်နိုင်တဲ့အတွက်ကြောင့်မို့လည်းပဲဘာပဲပြန်ရတော့ဆင်းရဲဒုက္ခပဲပြန်ရတယ်နောက်ဆုံးပြန်ကြည့်လိုက်လို့ရှိရင်ကာမဂုဏ်သည်အကျိုးနဲ့အပြစ်ရှင်ကြည့်လိုက်လို့ရှိရင်ဘယ်ကများတော့ကဲသုံးရဆွဲရတယ်ကောင်းကောင်းစားရတယ်ကောင်းကောင်းဝတ်ရတယ်ကောင်းကောင်းနေရတယ်ဆိုတဲ့ကောင်းကျိုးချမ်းသာသည်အနေငယ်မြသာပါများတော့ပြစ်ကသာများနေတယ်ကဲဒီလိုဆိုလို့ရှိရင်မရောက်ရဲနိုင်ဘူးဒီရှာဖွေမှုကြိုးစားမှုကာမဂုဏ်တွေကိုလုံးလပြုမှုမှမရနိုင်ဘူးဆိုတာသည်နော်မှန်တကယ်တွက်ကြည့်လို့ရှိရင်ဆင်းရဲရှာနေတာလားချမ်းသာရှာနေတာကိုဒုက္ခကိုရှာနေတယ်တော့ပြောနေကြတာဩနင်တို့ကကိုဒုက္ခကိုရှာတာကိုမပြောဘူးလားကဲကိုယ်တိုင်လည်းပဲပါရှာနေတော့ကိုဆင်းရဲကြောင်းကိုပြန်ရှာနေသလိုပဲနေရှိသမျှချိန်ရှိသမျှနေတိုင်းမသိမချင်းပါရှာနေတာဆင်းရဲဒုက္ခတွေကိုပဲရှာနေတာလေရောင်ရဲနိုင်တဲ့ပုဂ္ဂိုလ်ရောင်ရဲလွယ်တဲ့ပုဂ္ဂိုလ်ကဆင်းရဲရှာလားချမ်းသာရှာဒါတွေကဒီကာမဂုဏ်တွေကချမ်းသာကြောင်းမဟုတ်ဘူးကာမဂုဏ်တွေကိုပယ်စွန့်မှချမ်းသာမယ်နော်ရှိရသူတော်ကောင်းတွေဘုန်းကြီးတို့ပြိဿကြီးကြည်ပေါ့ရှေ့သူတော်စင်သူတော်ကောင်းတွေကာမဂုဏ်ရဲ့အပြစ်ကိုမြင်ပြီးတော့စွန့်ခွာသွားကြတယ်ကာမဂုဏ်ရဲ့အပြစ်တွေကိုတွေ့ရှိပြီးတော့သိရှိပြီးတော့ပယ်စွန့်သွားကြပယ်စွန့်တဲ့အတွက်ကြောင့်မို့လို့ပဲသူတို့မှပါရသွားချမ်းသာရတယ်ကဲကိုကမပယ်နိုင်ဘူးမစွန့်နိုင်ဘူးတွေ့နေတယ်မရောက်ရဲနိုင်ဘူးဆိုလို့ရှိရင်ဘာပဲရမလဲဆင်းရဲပဲရမယ်ကာမဂုဏ်ရဲ့အပြစ်ကိုမြင်အောင်ကြည့်ရောက်ရဲနိုင်ခြင်းနဲ့ဆိုရင်ဗာကြည့်ရကာမဂုဏ်ရဲ့အပြစ်ကိုနိုင်အောင်ကြည့်လို့ပြောလိုက်တာမြတ်စွာဘုရားအပေသူသည်တုံလုံးမှုမရှိပါသလေမြတ်စွာဘုရားဘသူတွေကတုံလုံးမှုမရှိသလဲဆိုတော့တဏှာကင်းလျက်ခခသိမ့်တတိရှိနေတဲ့သူတရားသဘောတွေကိုပညာဖြင့်ဆင်ခြင်၍ကိလေသာငြိမ်းအေးနေသူသည်တုံလုံးမှုမရှိနိုင်ဘူးဘုရားကြည်လိုက်တယ်ဒါဘုန်းကြီးတို့ကြည်လိုက်လို့ရှိရင်ဒီမေခွန်းတွေအလုံးသည်တိုက်ရိုက်အားဖြင့်နော်ဝိပဿနာဉာဏ်နဲ့ဆက်ဆက်တဲ့တရားဓမ္မတွေပဲဘာလို့တယ်လို့ပြောနိုင်တော့ဝိပဿနာဉာဏ်နဲ့ဆက်ဆက်တယ်လို့ပြောရတာဒီမေခွန်းမေးတဲ့သူတွေဒီအဖြစ်စကားတွေကိုကြားသိပြီးတော့ကျင့်သုံးလိုက်တဲ့ချိန်ခါမှာအဖြစ်စကားတွေသိရှိပြီးတဲ့ချိန်ခါမှာတရားရသွားကြတယ်ဘာရကဲဒီလိုဆိုလို့ရှိရင်ဒီတရားတွေဒီတရားရကြောင်းပေါ့ကဲသုတ်တံကပါရယနာတဲ့နိဗ္ဗာန်ရောက်ကြောင်းတရားပဲ
တကယ်ပြောမယ်ဆိုလို့ရှိရင်ပါရယနာဆိုတာဒီနိဗ္ဗာန်ရောက်ကြောင်းတရားအခုဒီမှာမေးလိုက်ပါတယ်မြတ်စွာဘုရားတဲ့ဘယ်သူသည်တုံလှုပ်ခြင်းကင်းပါသလဲမြတ်စွာဘုရားကဲလောကနေတဲ့သူတွေသည်လူအများစုသည်ဘုန်းကြီးတို့ပြိဿရေတုံလှုပ်ခြင်းကင်းလားတုံလှုပ်နေကြတုံလှုပ်နေရနည်းနည်းလေးမထိလိုက်နဲ့ထိလိုက်ရင်တုံလှုပ်သွားတယ်။စီဝါရေးကိစ္စပေါ့စီဝါရေးအလေးထားတဲ့သူတွေကလည်းပဲစီဝါကိစ္စနည်းနည်းလေးထိခိုက်လာပြီဆိုလို့ရှိရင်ဘာဖြစ်တော့ကဲသားသမီးအရေးထားတဲ့သူတွေကလည်းပဲသားသမီးတွေနဲ့ထိလာပြီဆိုရင်ဘာဖြစ်တော့တုံလှုပ်တာပဲဥစ္စာပစ္စည်းမမောတဲ့သူတွေကလည်းပဲဥစ္စာပစ္စည်းနဲ့ဆက်ဆက်ပြီးတော့ဘာဖြစ်တော့တုံလှုပ်နေကြနော်သားရှိတဲ့သူကသားကြောင့်ပူရတယ်နွားရှိတဲ့သူကနွားကြောင့်ပူရတယ်လူတိုင်းပူပင်နေရတယ်တုံလှုပ်နေရတယ်အဲ့တော့တုံလှုပ်ခြင်းကင်းတဲ့သူဘယ်လိုလူမျိုးလဲတုံလှုပ်တဲ့သူနဲ့တုံလှုပ်ခြင်းကင်းတဲ့သူနဲ့ဘုန်းကြီးတို့ပြိဿရေဘယ်ဟာကောင်းတော့မတုံမလှုပ်နေနိုင်တာသည်အကောင်းဆုံးပေါ့ဟုတ်ပြီလားကဲအကောင်းလောကရန်နဲ့ပဲကြုံဆိုးလကရန်နဲ့ပဲကြုံမတုံမလှုပ်နေနိုင်လို့ရှိရင်မင်္ဂလာရှိတယ်ဘုရားမဟောဘူးလားမတုံလှုပ်တဲ့သူသည်မင်္ဂလာရှိတယ်ဆိုတော့တုံလှုပ်နေတဲ့သူသည်မင်္ဂလာမရှိဘူးပေါ့မင်္ဂလာမဲ့တယ်ပေါ့ကဲနည်းနည်းလေးဖြစ်တာနဲ့ပြန်ရခတ်ပြီးတော့ရောက်ရခတ်နေတဲ့သူတွေမင်္ဂလာရှိလားဘာမှသီးမခံနိုင်တဲ့သူတွေအကောင်းလေးမခံနိုင်ဘူးအဆိုးလည်းမခံနိုင်ဘူးကောင်းလောကရန်နဲ့ကြုံလဲတုံလှုပ်တဲ့အဆိုးလောကရန်နဲ့ကြုံလဲတုံလှုပ်တယ်ဆိုတဲ့သူတွေဒီကဲသူ့ဘဝမှာနေရတာချမ်းသာလားဆင်းရဲလားဆင်းရဲတယ်အဲ့ဒါကြောင့်တုံလှုပ်ခြင်းကင်းတဲ့သူဒီဘလို့လူမျိုးလဲဆိုတော့တဏှာကင်းလျက်အခန့်ခတ်သိမ်းတတိရှိ၏တွေ့တန်တမဲမောနေတဲ့တဏှာကင်းကချိန်တိုင်းမှာတတိရှိနေတဲ့သူချိန်တိုင်းမှာပါရှိနေသူအဲ့တတိရှိနေလို့ရှိရင်တုံလှုပ်ခြင်းကင်းတယ်တဏှာကင်းလျက်တတိရှိသူသည်တုံလှုပ်ခြင်းကင်းနေတရားသဘောများကိုပညာနဲ့ဆင်ခြင်သိမြင်ကကိလေသာငြိမ့်နေတဲ့သူသည်လည်းတုံလှုပ်ခြင်းကင်းနေတုံလှုပ်တတ်တဲ့တရားတွေကိုဘုန်းကြီးတို့ထိုးနေရာများမှာပေါ့ဒီပါဠိထာဂရာတွေမှာလက်လန်းမီတလောက်ကြည့်လိုက်တော့ဘာကြောင့်တုံလှုပ်သလဲလို့တုံလှုပ်ခြင်းရဲ့အကြောင်းရင်းကိုကြည့်လိုက်တဲ့အချိန်ခါမှာတဏှာကြောင့်လေတုံလှုပ်တဲ့ဒိဋ္ဌိကြောင့်လေတုံလှုပ်တဲ့မာနကြောင့်လေတုံလှုပ်တယ်လို့တဏှာဒိဋ္ဌိမာနကိုတွေ့ရလိမ့်မယ်နော်တုံလှုပ်စေတဲ့တရားဘယ်နှမျိုးဘာတွေလဲတဏှာရဲ့ဒိဋ္ဌိရဲ့မာနရဲ့တဏှာနဲ့မိခိုနေသူသည်လည်းပဲတုံလှုပ်ပါလိမ့်မယ်မိနေလို့ရှိရင်လှုပ်မှာပဲကိုယ်ပစ္စည်းဥစ္စာတွေပေါ်မှာတွေ့တာတက်မဲ့ပြီးတော့တဏှာနဲ့မိတယ်ဒီပစ္စည်းတွေထိခိုက်လာလို့ရှိရင်ဘာဖြစ်မှာတော့တုံလှုပ်တာပဲသားသမီးတွေကိုချစ်ခင်မှုတွေနဲ့မိနေတဲ့သူသည်သားသမီးတွေထိခိုက်လာခြင်းမှာဘာဖြစ်မယ်ကဲ့တာဘာနဲ့လှုပ်တာတဏှာနဲ့လှုပ်တာတဏှာကြောင့်လေတုံလုံးမှုတွေဖြစ်လာတဲ့ဒိဋ္ဌိကြောင့်လေဖြစ်တယ်ကဲယုံနာကိုယုံနာလို့မမြင်နိုင်တဲ့သူငါတို့တစ်ပါးပုဂ္ဂိုလ်တ attva လို့ယောက်ျားမိန်းမလို့မြင်နေတဲ့သူဒီဘာဖြစ်မယ်တုံလုံးကဲသူ့အမြင်ကအမြင်မှန်လားအမြင်မှားလားယုံနာကိုမြင်နေပြီဆိုတဲ့ပုဂ္ဂိုလ်ဒီရုပ်တရားနံတရားတွေရဲ့ဖြစ်ခြင်းကိုလည်းမြင်တယ်ပြည့်ခြင်းကိုလည်းမြင်တယ်အဲ့တော့သူကသဘောပေါက်ထားတဲ့ဖြစ်လာတဲ့သဘောမှန်သမျှသည်ပြတ်တတ်တယ်ဖြစ်လာရင်ဘာဖြစ်ရမှာက
ဖြစ်လာတဲ့သဘောတရားအလုံးသည်ပျက်စီးခြင်းသာလျှင်အဆုံးရှိတယ်လို့တကယ်မြင်ရတဲ့ပုဂ္ဂိုလ်အပြစ်တရားတွေနဲ့ကြုံတဲ့အခါမှာတုံ့လှုပ်သေးလားဘာဖယ်ထားလို့လဲသူကဒိဋ္ဌိဖယ်ထားလို့သက်ရှိသမဲ့တွေအလုံးသည်သင်္ခါရသဘောတရားသင်္ခါရသဘောတရားတွေသည်ပျက်စီးခြင်းသာရှိတယ်မမြဲခြင်းသာရှိတယ်လို့တိနာလေနေတဲ့ပုဂ္ဂိုလ်သည်ဒီသင်္ခါရတွေရဲ့ပျက်စီးခြင်းတွေနဲ့ကြုံတဲ့အခါဆုံးရှုံးခြင်းတွေနဲ့တွေ့ရတဲ့အခါမှာသူ့မှာတုန်လှုပ်မှုမရှိတော့ကဲတရားကျင့်လာတဲ့ပုဂ္ဂိုလ်နဲ့မကျင့်တဲ့ပုဂ္ဂိုလ်နဲ့တူလားကဲဘယ်သူကပိုငြိမ်တော့တရားကျင့်တဲ့သူကငြိမ်တယ်တရားမကျင့်တဲ့သူကလှုပ်နေတယ်နော်ကဖြတ်ခနဲ့ဆိုတာနဲ့ရင်ဘတ်မှာသတိနဲ့ခုန်လာပြီတစ်ချက်လေးထိလိုက်တာနဲ့အဲ့ဒါမျက်လုံးပြူမျက်စံပြူဖြစ်လာပြီဆိုတာဒီငြိမ်တာလားလှုပ်တာနော်ကထိတ်ခနဲ့ရှိမျက်ရည်ကျလာတယ်ငြိမ်တာလားလှုပ်တာထိန်းနိုင်လို့လားမထိန်းနိုင်လို့မထိန်းနိုင်တဲ့ပုဂ္ဂိုလ်တွေဒီလှုပ်နေတဲ့အတွက်ကြောင့်မို့လို့မဖြစ်မလို့ဆင်းရဲမှာထိန်းနိုင်တဲ့ပုဂ္ဂိုလ်တွေဒီမတုံမလုံအောင်ကြင့်ကြံထားတဲ့အတွက်ကြောင့်မို့လို့မဖြစ်မလို့ချမ်းသာမှာပဲနောက်တစ်မျိုးလှုပ်တာဒီဘာကြောင့်လှုပ်သေးလို့မာနကြောင့်လေတုံလှုပ်တယ်ဘာကြောင့်မာနကြောင့်လေတုံလှုပ်တယ်ကဲမာနထိလာပြီဆိုလို့ရှိရင်မခံနိုင်ဘူးနောက်ကိုမာနလာပြီးတော့ထိခိုက်ပြီဆိုလို့ရှိရင်ဒေါသဖြစ်တယ်လောဘဖြစ်လဲတုံလှုပ်တာပဲဒေါသဖြစ်လဲတုံလှုပ်တာပဲလှုပ်เสียအကြောင်းတွေဒီဘုန်းကြီးတို့ကိုယ်ပတ်ဝန်းကျင်မှာအများကြီးမရှိဘူးလားကဲလှုပ်เสียတွေကြီးပဲလောကကိုကငြိမ်တဲ့လောကလားမငြိမ်တဲ့လောကနော်မငြိမ်တဲ့လောကထဲမှာနေတဲ့ခါတော့လှုပ်မှာပေါ့ကိုကပတ်ဝန်းကျင်ကဘလောက်လောက်ခါနေသည်ဖြစ်စီတည်ငြိမ်အောင်နေနိုင်မှမတုံလှုပ်တဲ့သူအခုတည်းမှာမတုံလှုပ်ကြောင်းတရားတွေကိုမြတ်စွာဘုရားပြနေတဏှာကင်းသည်ဖြစ်ရဲ့ခါခါသိမ့်သတိရှိနေတဲ့သူသည်မတုံလှုပ်ဘူးတတိရှိရင်မတုံလှုပ်ပါဘူးကဲမတုံလှုပ်ခြင်းယောဂီပုဂ္ဂိုလ်တွေဘာရှိရနော်လှုပ်เสียနဲ့ကြုံရင်တတိထားမယ်ဘာထားမယ်ငါဒီတိုင်းနေလို့တော့မရဘူးတတိလွတ်နေလို့ရှိရင်ဘာဖြစ်သွားမလို့လှုပ်သွားမှာပဲလှုပ်ရုံနဲ့မကဘူးရိုင်သွားလိမ့်မယ်လဲသွားလိမ့်မယ်ကျွန်းပြန်သွားလိမ့်မယ်ပေါ့မရိုင်အောင်မလဲအောင်ကျွန်းမပြန်သွားအောင်ဘာနဲ့ထိန်ရတတိလေးနဲ့ပဲကြံထိန်ရတော့ငိုစရာအကြောင်းတွေကြုံလာပြီဝမ်းနည်းစရာအကြောင်းတွေကြုံလာပြီဘာနဲ့ထိန်ရကဲဒေါသဖြစ်စရာအကြောင်းတွေကြုံလာပြီဘာနဲ့ထိန်ရအဝမ်းသာစရာအကြောင်းတွေကြုံလာရင်လည်းဘာနဲ့ထိန်တတိနဲ့ထိန်ရင်ငြိမ်သွားတယ်နော်တဏှာကင်းသည်ဖြစ်ဖြစ်အမြဲမပြတ်တတိရှိနေတဲ့သူသည်တုံလှုပ်ခြင်းကင်းတယ်တရားသဘောများကိုပညာဖြင့်ဆင်ခြင်၍ကိလေသာငြိမ်းအေးသူသည်လည်းတုံလှုပ်ခြင်းကင်းတယ်ကိလေသာငြိမ်းရင်လည်းမတုံလှုပ်ဘူးအဲ့တော့တုံလှုပ်စေတဲ့တရားထဲမှာတဏှာဒိဋ္ဌိမာနပါသလိုဘုန်းကြီးတို့ပြိဿရေကိလေသာတွေလည်းမပါဘူးလားပူပန်စေတတ်တယ်ပူလာလို့ရှိရင်ဘာဖြစ်မလို့လှုပ်လာတာပဲဟိုထဲမှာကဲပေါက်ဆုပ်တွေလော်တဲ့ခါမှာကြည့်သမားတွေဆန်းတွေဟိုထဲအောက်ကမီးပြင်းတိုက်တဲ့ခါကျတော့အပူရှင်ညောက်တဖောက်ဖောက်နဲ့မခုံဘူးလားကဲပူလို့ရှိရင်ငြိမ်သေးလားပူရင်မငြိမ်ဘူးငြိမ်နေတယ်ဆိုတာပူလို့လားအေးလို့လားအေးမှငြိမ်တာကဲယောဂီတွေတရားကျင့်တဲ့ခါမှာငြိမ်လားမငြိမ်ဘူးလားငြိမ်အေးနေလို့နော်ကဲတရားအေးတဲ့နဲ့တွေ့နေတဲ့ခါကျလို့ရှိရင်ယောဂီတွေဘာဖြစ်နေတော့အေးတရားဓမ္မအေးသဘောမရသေးဘူးဆိုလို့ရှိရင်ဘာဖြစ်နေလှုပ်နေနော်ရှုလို့မှတ်လို့မရဘူးကိလေသာနှိမ့်ဆက်နေပြီဆိုရင်ယောဂီတွေငြိမ်နေတာလှုပ်နေတာဟိုမှာပေါက်ဆုပ်လို့ပဲသူတို့လည်းခုံညင်နေတာ
တုံလှုပ်တုံနေတယ်လှုပ်နေပြောင်းလိုက်ရွှေ့လိုက်ကုတ်လိုက်ဖဲလိုက်ထားလိုက်ထိုင်လိုက်နဲ့မငြိမ်ဘူးဆိုလို့ရှိရင်ဒီယောဂီဘုန်းကြီးတို့ပြိဿကြီးသိတာပြီဘာနှိမ့်ဆက်နေတော့ကဲကိလေသာကင်းတဲ့ပုဂ္ဂိုလ်ကိလေသာတွေကိုတည်ငါလေးပဲဖြစ်ဖြစ်ပယ်နိုင်တဲ့ပုဂ္ဂိုလ်သည်တည်ငြိမ်ပါလိမ့်မယ်ခဏပယ်နိုင်ရင်ခဏငြိမ်နေကဲစိတ်ကလည်းပဲငြိမ်ကိုယ်ကလည်းပဲငြိမ်ရှုစရာမှတ်စရာအာယုံမှာလည်းတည်ငြိမ်နေတဲ့သူသည်ငြိမ်အေးမှုကိုရတယ်ငြိမ်ပြီးတော့နေတယ်ဆိုတာတုံ့လုံချင်းကင်းလို့ဒါကြောင့်ပညာနဲ့ဆင်ခြင်၍ကိလေသာတွေငြိမ်အေးနေတဲ့သူကလည်းတုံ့လုံမှုမရှိပါဘူးအဲဒီတော့ကိလေသာတွေငြိမ်အေးသွားအောင်တုံ့လုံမှုတွေကင်းငြိမ်သွားအောင်ဒီနေရာမှာဘုရားမြတ်စွာဖြေကြားလိုက်တဲ့ဖြေစကားသည်ဘာလို့တလဲဆိုတော့ပညာလို့တယ်ပေါ့ဘာလို့တော့ပညာဝိပဿနာဉာဏ်ပညာမဉဏ်ဘုံဉာဏ်ပညာနော်မပတ္တစာရီတို့ဘုဒ္ဓတွေဖြစ်နေတဲ့ချိန်ဟိုပြည့်ဒီပြည့်နဲ့မငြိမ်မသက်ဖြစ်နေကဲတရားရသွားတဲ့အခါကျတော့ဘာဖြစ်သွားတော့မန္လိကစေသူကြီးကတော်တို့သားတွေလင်းနေတပြုံလုံးတပြိုင်နဲ့တည်တာတော့မှမလှုပ်ဘူးဘာပေသားလို့ကိလေသာပယ်သားလို့တဏှာကိုပယ်နိုင်လို့ပညာဉာဏ်နဲ့ဆင်ခြင်ထိမ့်သိမ့်ရင်တုံလုံချင်းကင်းတတိနဲ့ထိမ့်ရင်လည်းတုံလုံချင်းကင်းပါလိမ့်မယ်ကဲအဲ့တော့တုံလုံးမှုမရှိအောင်လိုအပ်နေတဲ့တရားဒီစကားမှာဖော်ပြတယ်ပေါ့တတိနဲ့ပညာပဲဘာနဲ့ပါကဲယောဂီတွေရဲ့တရားလုံးမှာဘာနဲ့ပါလို့တော့သတိနဲ့ပညာအခုဒီရှုမှတ်နေတဲ့ယုံနာအာယုန်တွေမှာသတိထားပညာနဲ့ရှုသတိထားပညာနဲ့ရှုဆိုတာဒီအလေးကျင့်လုပ်ပေးနေတာပဲတုံလုံးစရာကြောင်းနေနဲ့တွေ့ကြုံလာတဲ့ချိန်ကမှသတိထားနိုင်အောင်ပညာနဲ့ရှုနိုင်အောင်သတိထားနိုင်ပြီပညာဉာဏ်နဲ့ရှုမှတ်နိုင်ပြီကိလေသာတွေကိုပညာနဲ့ပယ်နိုင်ပြီဆိုရင်တုံလုံးချင်းကင်းတယ်ကဲနောက်တစ်ခုကဘာလို့မြတ်စွာဘုရားတဲ့အစွန်းနှစ်ပတ်ကို၎င်းအလယ်ကို၎င်းအဘယ်သူသည်ပညာပြည့်သိ၍မလိမ့်ကြမကန့်ညိပါသလဲမြတ်စွာဘုရားအစွန်းနှစ်ဖက်ရဲ့အလယ်ရဲ့သူစကားမှာနော်ကိုတိတ်တမေတ္တရာလူလင်မေးတဲ့စကားမှာဘာလို့အစွန်းနှစ်ဖက်နဲ့အလယ်အစွန်းနှစ်ဖက်ကို၎င်းအလယ်ကို၎င်းပညာပြည့်သိ၍မလိမ့်ကြမကန့်ညိသူသည်ဘယ်သူပါလဲမြတ်စွာဘုရားအဲ့ဒီခါမှာမြတ်စွာဘုရားဘာပြောတော့ဆိုတော့ဒုက္ခသစ္စာသမုဒယသစ္စာဆိုတဲ့အစွန်းနှစ်ဖက်ကို၎င်းនិရောဓသစ္စာဆိုတဲ့အလယ်ကို၎င်းပညာပြည့်သိ၍တဏှာဒိဋ္ဌိတို့ဖြင့်လိမ့်ကြကန့်ညိခြင်းမရှိတော့ပါဘူးကဲဒီမှာအစွန်းတစ်ဖက်ကိုလည်းပဲမြတ်စွာဘုရားဖြေပြတယ်အလယ်ကိုလည်းဖြေပြတယ်အစွန်းတစ်ဖက်ဆိုတာဒီဘာသစ္စာနဲ့ဘာသစ္စာဒုက္ခသစ္စာကလည်းပဲအစွန်းတစ်ဖက်သမုဒယသစ္စာကလည်းအစွန်းတစ်ဖက်အလယ်ရပါတယ်និရောဓသစ္စာသစ္စာဘယ်နှပါးပါသွားနော်တစ်ဖက်ကသမုဒယသစ္စာသည်လေအစွန်းတစ်ပါးတစ်ဖက်ကဒုက္ခသစ္စာသည်လေအစွန်းတစ်ပါးပဲဆင်းရဲနဲ့ဆင်းရဲဖြစ်ကြောင်းဒီအစွန်းတစ်ဖက်ကိုဘုန်းကြီးတို့ပြိဿရေဘာလို့ရမှာတော့ရှောင်ရမယ်အလယ်လန်းတိုင်းလိုက်တဲ့ပုဂ္ဂိုလ်သည်မေစီမာပฏิပဒါသည်ဘယ်ရောက်ကြောင်းတော့နိဗ္ဗာန်ရောက်ကြောင်းစွန်းတစ်ဖက်ကိုလည်းသိတယ်အလယ်ကိုလည်းသိတယ်အဲ့လိုသိနေတဲ့ပုဂ္ဂိုလ်သည်အစွန်းလွတ်အောင်နေတတ်တယ်စားတတ်တယ်သွားတတ်တယ်ပေါ့ကဲအစွန်းမလွတ်လို့ရှိရင်ဘ
တစ်ဖက်အစွန်းရောက်သွားမယ်ဆိုလို့ရှိရင်တစ်ဖက်ကလည်းပဲဘာသစ္စာရှိဒုက္ခသစ္စာတခြားတစ်ဖက်မှာဘာသစ္စာဒီဘက်မှာရှိနေတာဒီဒုက္ခဟိုဘက်မှာကဒုက္ခဖြစ်ကြောင်းဘယ်ဟာသက်သာလဲနော်ဘယ်ဟာမှမသက်သာဘူးဒုက္ခဘက်ကိုသွားရင်လေဆင်းရဲမှာဒုက္ခဖြစ်ကြောင်းဘက်ကိုရောက်ရင်လည်းပဲဆင်းရဲမှာဒါသည်အစွန်းနှစ်ဖက်တဲ့အလေဆိုတာသည်និရောဓသစ္စာအလေဆိုတာသည်ဘယ်ဟာလုံးនិရောဓသစ္စာကဲဒါထက်ကိုဘုန်းကြီးတို့ထာဂရဖွင့်တစ်ခုမှာတွေ့အစွန်းနှစ်ဖက်ဆိုတာသည်ဒုက္ခဝေဒနာနဲ့ဒုက္ခဝေဒနာတစ်ဖက်ဆုံးကဒုက္ခတစ်ဖက်ကဒုက္ခဒုက္ခဝေဒနာဆိုတဲ့အစွန်းတစ်ပါးဒုက္ခဝေဒနာကလည်းအစွန်းတစ်ပါးအလေဆိုတာဒီဘာဝေဒနာဖြစ်ဥပေက္ခဝေဒနာပေါ့ဟုတ်ပြီလားကဲရှုလို့မှတ်လို့သိကောင်းနေတဲ့သိချမ်းသာနေတဲ့သိချမ်းသာနေသိကောင်းနေတဲ့အချိန်ခါမျိုးမှလည်းပဲတရားလွတ်သွားတတ်တယ်ရှုလို့မှလို့သိဆင်းရဲနေတဲ့ဒုက္ခဖြစ်နေတဲ့ရှုလို့ကိုမရဘူးဆိုရင်လည်းပဲတရားပြတ်တာပဲဒုက္ခအစွန်းဒုက္ခအစွန်းကဲအဲ့ဒီအစွန်းတစ်ပါးလွတ်အောင်ဘုန်းကြီးတို့ပြိဿရဲ့အလေကောင်းကိုသိထားတကယ်အလုံးလုံးတဲ့အခါမှာခရီးရောက်တာသည်ဥပေက္ခပါဝေဒနာကဲတချို့ကသိချမ်းသာခြင်းနေဟာတရားအထုတ်လို့ရှိရင်ချမ်းချမ်းသာသာလေးအထုတ်နိုင်မှချမ်းချမ်းသာသာလေးရှုရမှချမ်းသာမှတရားရမယ်လို့ထင်တာတစ်မျိုးပေါ့တချို့ကလည်းပဲဆင်းဆင်းရဲရဲကျင့်မှကိုရမယ်ဒုက္ခခံမှကိုရမယ်ဆိုပြီးတော့ထင်တာတစ်မျိုးကဲအဲ့နှမျိုးလုံးဒီတကယ်ကြည့်လိုက်လို့ရှိရင်အစွန်းလို့ရလားအလေရသွားနိုင်မှာတရားသွားနိုင်ကဲအလေရသွားတယ်ဆိုတာဒီဘာလို့ဥပေက္ခချမ်းသာလေးပဲကိုလုတ်ဆင်းရဲလေကိုလုတ်ချမ်းသာလေးပဲရှုမှတ်မှုမလွတ်စေနဲ့ဆင်းရဲလေးပဲရှုမှတ်မှုမလွတ်စေနဲ့တဲ့အဲ့ဒီတော့မှဘုန်းကြီးတို့ပြိဿရေခရီးရောက်တယ်ခရီးပေါက်တယ်ဟုတ်ပြီလားဒုက္ခသည်လည်းအစွန်းတစ်ပါးသမုဒယသည်လည်းအစွန်းတစ်ပါးပါနိရောဓသစ္စာဆိုတဲ့အလေကိုပညာဖြင့်သိနေမယ်ဆိုရင်ကဲတလို့သိနိုင်ဖို့အတွက်လည်းပဲဘာလို့တော့ပညာလိုတယ်ဘာလို့နေတာအစွန်းနှစ်ပါးကိုသိရမယ်ပညာအလေကိုသိရမယ်ပညာကုသူမသိဘူးဘယ်ဟာအစွန်းလဲဘယ်ဟာကအလေလေးဆိုတာမသိလို့မြတ်စွာဘုရားကိုမေးတာနော်ကဲအစွန်းဘက်ကိုရောက်သွားတယ်ကြောက်တဲကြမယ်ပေါ့ဒီဘက်အစွန်းရောက်ရင်လည်းပဲကြောက်တဲကြမယ်ပေါ့အလေတဲ့သွားနိုင်တော့မှဘာဖြစ်မှာတော့ခကြီးရောက်မှာဒါကြောင့်ခဏခဏဘုန်းကြီးဥမာပေးတယ်တရားကျင့်တယ်ဆိုတာကြိုးတန်းလမ်းလျှောက်တယ်လို့ပဲနော်ဒီကြိုးတန်းလေးတက်တဲ့သွားနိုင်မှလူရရောက်မှာဟိုဘက်ကျသွားရင်လည်းပဲအောက်ကျမှာပဲဒီဘက်ကျရင်လည်းအောက်ကျမှာချမ်းသာနေတိုင်းလည်းပဲတရားရမယ်မထင်နဲ့ချမ်းသာနေပြီးတော့ချမ်းသာကိုမှီတွေ့သားရနေလည်းပဲတရားရမလားတရားပြည့်မလားကဲဆင်းရဲနေလို့ဆိုပြီးတော့ဆင်းရဲကိုမလိုချင်မနစ်သက်ဒေါသထွက်နေရင်ဟောတရားရမလားဘယ်သွားမှာအလေရသွားတဲ့သောနပါကိုသိအလေကိုသိပြီးတော့ပညာနဲ့နေတာထိုင်တာကျင့်တတ်သူသည်တဲ့ကံကြီးမှုလိမ့်ကြံမှုတွေကင်းဝေးတယ်ကံကြီးလိမ့်ကြံမှုတွေမရှိတော့ပါဘူးတဲ့အဲ့တော့သိသွားပြီပေါ့နှမျိုးပြောလိုက်တယ်ဒီမှာတိုက်ရမြတ်စွာဘုရားပြတာသည်ဒုက္ခနဲ့သမုဒယဆိုတဲ့အစွန်းနှစ်ဘက်အလေကនិရောဓဘုန်းကြီးတို့ထပ်ဖြည့်ဆွဲပြီးတော့ပြောလိုက်တာသည်ဒုက္ခနဲ့ဒုက္ခသည်အစွန်းနှစ်ဘက်ဥပေက္ခသည်အလေနောက်ကြရကိုမှတ်ပေါ့နောက်တစ်ခုကဘုံတော်ကြည့်တော်မူသောမြတ်စွာဘုရားအဘယ်သူကိုယောက်ျားမြတ်လို့ဆိုရပါသနည်းမြတ်စွာဘုရားမြင့်မြတ်တဲ့သူဆိုတာဘယ်လိုလူမျိုးပါလဲ
မြင့်မြတ်တဲ့သူကဲလောကမှာတချို့ကအသက်အရွယ်ကြီးရင်လည်းမြင့်မြတ်တယ်ပေါ့နော်တချို့ကလည်းပဲဂုဏ်ရှိရင်မြင့်မြတ်တယ်ပေါ့တချို့ကလည်းပဲပစ္စည်းဥစ္စာရှိရင်မြင့်မြတ်တယ်ပေါ့ဒါလိုသတ်မှတ်ချက်တွေမရှိဘူးလားကဲတကယ်မြင့်မြတ်တဲ့သူဆိုတာဒီဘယ်လိုလူမျိုးလဲနော်မြင့်မြတ်တဲ့သူဆိုတာဒီအသက်အရွယ်နဲ့လည်းမဆိုင်ဘူးဂုဏ်နဲ့လည်းမဆိုင်ဘူးပစ္စည်းဥစ္စာနဲ့လည်းမဆိုင်ဘူးမြင့်မြတ်တဲ့သူဆိုတာဒီမြင့်မြတ်တဲ့တရားဓမ္မတွေကိုကျင့်နိုင်သူကျင့်ပြီးသူမှဖြစ်မယ်မြတ်တဲ့တရားတွေရှိနေတဲ့သူမှမြတ်တဲ့သူဟုတ်ပြီလားကဲအသက်ကြီးတိုင်းလည်းပဲမြတ်တယ်လို့ပြောလို့ရလားဂုဏ်ရှိတိုင်းလည်းပဲမြတ်တယ်လို့ပြောလို့ရလားပစ္စည်းဥစ္စာရှိတိုင်းလည်းပဲမြတ်တယ်လို့ပြောလို့ရလားဘာရှိမှမြတ်မြတ်တဲ့တရားဓမ္မရှိနေတော့မှမြင့်မြတ်တဲ့သူလို့မြတ်စွာဘုရားဖြေလိုက်တယ်ကဲလူတွေလူကောင်းသူတော်ကောင်းလူစိုးလူမိုက်လူယုံမှာနှမျိုးခွဲကြည့်လူကောင်းသူတော်ကောင်းဆိုတာဒီကောင်းတဲ့တရားတွေရှိနေလို့ကောင်းတဲ့တရားတွေကင်းမဲ့သွားတာနဲ့တပြိုင်နက်လူစိုးသခိုးလူယုံမှာဖြစ်သွားဘူးလားစိတ်ကောင်းဝင်နေတဲ့အချိန်မှာလူကောင်းပဲစိတ်ကောင်းပျောက်သွားလို့ရှိရင်ဘာဖြစ်တော့လူဆိုးဖြစ်သွားတာပဲကဲတယောက်တည်းမှလည်းပဲကောင်းတဲ့ခါဆိုးတယ်လေမရှိဘူးလားကောင်းတဲ့ခါကောင်းမကောင်းတဲ့ခါမကောင်းဘူးအဲ့တော့ဒီတရားဓမ္မတတ်တတ်မှန်မှန်နဲ့မကောင်းမှုတွေကိုပယ်နိုင်မယ်မကောင်းတဲ့တရားဓမ္မတွေကိုပယ်ခွာကောင်းတဲ့တရားဓမ္မတွေရှိအောင်ကျင့်ကြံအားထုတ်နိုင်သူဆရာဖွေရရှိသူတရားကောင်းတရားမြတ်တွေကိန်းအောင်နေတဲ့သူမှသာလေလူကောင်းသူတော်ကောင်းမြင့်မြတ်တဲ့သူဖြစ်ပါလိမ့်မယ်နော်မြတ်တဲ့သူဖြစ်ဖို့ဆိုလို့ရှိရင်မြတ်တဲ့တရားမလိုဘူးလားမြတ်တဲ့တရားရှိမှမြတ်တဲ့သူနောက်ဆုံးမေခွန်းတစ်ခုပါမေတော့ဒိဋ္ဌမေတ္တမေးလိုက်တာမြတ်စွာဘုရားဘယ်သူသည်ဘဝအဆက်အနွယ်ကိုလွန်မြောက်စေပါသလဲမြတ်စွာဘုရားဘဝအဆက်ဆက်ကိုလွန်မြောက်စေနိုင်တာဘဝအဆက်ဆက်ကိုလွန်မြောက်ပြီးတဲ့သူဘလို့လူမျိုးပါလဲမြတ်စွာဘုရားကဲအဲ့တော့ဘဝဆက်ဆက်ကိုလွန်မြောက်တယ်ဆိုတာဒီဘုန်းကြီးတို့တန်တရားလေခြင်းကိုရဆိုင်နိုင်တဲ့သူပေါ့တန်တရားကိုလေစီကြောင်းတရားဓမ္မတကယ်ကြည့်လိုက်လို့ရှိရင်ဘာနဲ့ဘာပဲတွေ့တော့တဏှာဒိဋ္ဌိပဲတန္တရာနယ်ကိုချဲ့ထွင်နေတာဒီတဏှာဒိဋ္ဌိမာနပပင်စတရား၃ခုတန်တရားအလယ်မဆုံးအောင်လုပ်နေတာဒီတဏှာရဲ့ဒိဋ္ဌိရဲ့မာနရဲ့လူချင်းမဲမောတွေ့တာနေတဲ့တဏှာငါသူတစ်ပါးမြင်မှားနေတဲ့ဒိဋ္ဌိငါနဲ့ငါသာနှိုင်းစရာလို့မန်ထောင်နေတဲ့မာနဒီ၃ခုသည်တန်တရားလေကြောင်းမှာဘာလေကြောင်းတော့ကဲဒီ၃ခုရှိနေရင်ဘုန်းကြီးတို့ပြိဿရေတန်တရားမလေပဲနဲ့ကိုမနေဘူးနော်တဏှာလေတန်တရားနဲ့ချဲ့တာပဲဒိဋ္ဌိကလည်းတန်တရားနဲ့ချဲ့တာပဲမာနကလည်းတန်တရားနဲ့ချဲ့တာကဲဒါတွေကိုဘုန်းကြီးတို့ပြိဿကပညာနဲ့ပယ်နိုင်တော့မှအပိဓကိုပညာနဲ့ပယ်နိုင်တဲ့သူသည်တန်တရားအလေရပ်ပါလိမ့်မယ်ကဲတန်တရားမလဲနိုင်တော့ဘူးဆိုတာဒီဘသူအာကိုမှရမှာပညာအာကိုမှလေးမဲ့လေးဖို့နော်မဉ္ဇဉ်ဘုံဉာဏ်တွေကိုရရှိတဲ့သူရတ္တမရတ္တဘုဒ္ဓရောက်သွားတဲ့သူသည်တန်တရားလေသေးလားကဲယန္တာဖြစ်သွားတဲ့သူတန်တရားလေသေးလားပါရိပယ်လိုက်တော့တဏှာမာနဒိဋ္ဌိကိလေသာတွေကိုပယ်လိုက်တယ်ဘာပယ်လိုက်တော့ကိလေသာတွေပယ်လိုက်တယ်က
ကသစ္စာ၄ပါးနဲ့ကြည့်မယ်ဆိုလို့ရှိရင်တန်တရားမလေတော့တဲ့သူတန်ត្រာအလေရနိုင်တဲ့သူဒီဘာကိုပယ်လိုက်တာသမုဒယသစ္စာပဲဘာသစ္စာကဲသမုဒယသစ္စာကိုပယ်နိုင်တဲ့သူဒီတန်တရားအလေရသွားလိမ့်မယ်ယာယံတနာဘောနောဘဝိကယာယံတနာចេတနာသည်ဘောနောဘဝိကဘဝအသစ်ကိုဖြစ်စေတတ်ပါ၏ဘဝအသစ်ကိုဖန်တီးနေတာသည်တဏှာဘဝသစ်နဲ့ဘဝဟောင်းရဆိုင်မသွားအောင်ပြတ်တောက်မသွားအောင်တွေ့ပြီးနေတာကပ်ပြီးနေတာသည်ဘာလို့ကဲအဲ့တော့ဒီဘဝပြီးတဲ့ခါနောင်ဘဝပြီးတဲ့ခါနောက်တစ်ဘဝပတိကုန်းတွေလို့ပါပတိလုံးလေးတွေတစ်လုံးစီတစ်လုံးစီလွင့်မသွားအောင်ကျေးမသွားအောင်လို့ဘာကတည်ထားတော့ကျိုးနဲ့တည်ထားတယ်ကဲစပယ်ပန်းကုန်းများမှာစပယ်မွေးနေတခြားစီဖြစ်မသွားအောင်ဘာနဲ့ခြီထားတော့ကဲအဲ့လိုပဲဘုန်းကြီးတို့တဘွားပြီးတဘွားတဘွားပြီးတဘွားဆက်ဆက်အောင်လုပ်နေတာဘာလို့လဲကဲသူ့မပယ်နိုင်သေးဘူးဆိုလို့ရှိရင်တန်ត្រာအလေရပ်ပါဘာပယ်နိုင်မှတဏှာပယ်နိုင်မှတန်ត្រာအလေမရလို့ရှိရင်လည်းပဲဆင်းရဲဒုက္ခတွေပဲတွေ့မှာမို့လို့ကိုသူသိကျင်တဲ့မိဂုံးတွေဘုန်းကြီးတို့ပြိဿရေမေးတယ်ငါမျိုးနော်တိတ်တမေတ္တရမေးလိုက်တဲ့မိဂုံးမနှခုငါခုကဲဒီတရားဒေသနာဆုံးတဲ့ချိန်ခါမှာသူကလည်းပဲသူတပြည့်တစ်ထောင်နဲ့အတူရဟန္တာဖြစ်သွားတယ်တရားရသွားပြီသိဉာဏ်ပွင့်သွားပြီသောတာတော်အရင်တည်းကတော့မှသီလနဲ့တမာတိရှိပြီးသားလို့ဘုန်းကြီးပြောခဲ့ဇံပင်ညသမာပတ်တိပိုင်ပိုင်နိုင်နိုင်ရရှိနိုင်တယ်ဆိုတဲ့ဟောဘာနဲ့ပါရှိသီလနဲ့တို့မှလိုနေတာဘာလို့တော့ကတိပညာလိုနေတာသိကျင်တာလေးတွေကိုသိရတဲ့အချိန်ခါမှာတို့အသိဉာဏ်မှာဝဲသွားပွင့်သွားဒီသိဉာဏ်ဒီမြတ်စွာဘုရားကိုမိခိုးတယ်မြတ်စွာဘုရားနဲ့ဆက်ဆက်တဲ့တရားဓမ္မနဲ့ဆက်နွယ်တယ်ဘုရားသာမဖူးရဘူးတရားသာမနာရဘူးဆိုလို့ရှိရင်သိပါမသိဘူးနော်မအလာရဥဒကတို့အသိဉာဏ်ရှိတယ်သူတို့လည်းဇံပင်ခြင်းတမပတ်တွေရတဲ့သူတွေပဲဘုရားမြတ်စွာဘုရားဖြစ်တဲ့အချိန်ခါမှာဘု து အရင်ဆုံးတရားဟောရင်ကောင်းမလဲလို့ကြည်တော့နိနိဆတ်ဆတ်တရားရနိုင်တာသည်အာလာရနဲ့ဥဒကဟောလိုက်တာနဲ့ကိုသိလိမ့်မယ်တရားနာရတာနဲ့ကိုတရားရလိမ့်မယ်ဆိုတာကိုဘုရားသိတယ်ဒါပေမဲ့လို့နော်လွန်ခဲ့တဲ့ရက်ပိုင်းကတည်းကတို့တွေသည်သေဆုံးကွယ်လွန်သွားပြီဆိုတော့သာသနာတော်နဲ့လွဲချော်သွားတယ်တရားရသေးလားကဲသာသနာတော်နဲ့ကျုံနေဆိုတာဒီဘုန်းကြီးတို့အများကြီးကံကောင်းခုကျင့်ခွင့်ကြံခွင့်အာထုတ်ခွင့်ရတယ်ဆိုတာဒီအမတ္တမကိုကံကောင်းကဲမကျင့်ရဘူးဆိုလို့ရှိရင်ဒီလိုသိဉာဏ်နေမရနိုင်ဘူးတရားမနာဘူးဆိုလို့ရှိရင်မသိနိုင်မသိနိုင်တဲ့အတွက်ကြောင့်မို့လို့ရသိရတိုက်တဲ့သူပင်ဖြစ်ပါစေရပါမလားမရဘူးကိုဒီလိုလင်လည်းပဲသူတပြည့်တွေနဲ့ဂုံတရားရသွားတယ်နောက်တခါတတရားမြောက်ပုံနကလူလင်ကဘုရားရှင်ကိုတော်မြတ်ကြီးကိုရှောက်ပါလေမြတ်စွာဘုရားဤလောကမှာမြတ်စွာသောယတိယမင်းပုံနာတို့သည်အဘေကိုမိ၍နတ်တို့ကိုရစ်ပူဇော်ခြင်းပြုပါသလဲမြတ်စွာဘုရားနတ်တွေကိုရစ်ပူဇော်တယ်ဒါကုသိုလ်ကောင်းမှုလုပ်တာပဲပေါ့သူတို့အသိအမြင်နဲ့သူတို့ကောင်းနေထင်ပြီးတော့ပြုလုပ်နေကြတယ်မြတ်စွာဘုရားဒီလောကမှာယတိယံနေမင်းပုံနာတွေသည်ဘာကိုမိပြီးတော့ရစ်ပူဇော်ခြင်းတွေပြုလုပ်ကြပါသလဲမြတ်စွာဘုရားအဲ့တော့မြတ်စွာဘုရားပြန်ဖြေတဲ့ပုံနကားတဲ့ဒီလောကမှာများစွာသောယတိယဟမင်းပုံနာတို့လူနာမြမဖြစ်ကိုတောင်းတကအိုခြင်းနာခြင်းစသောဆင်းရဲကိုမှီ၍နတ်တော်အားရစ်ပူဇော်မှုကိုပြုလုပ်ကြကုန်တယ်။ဩ
ပုံနကားတဲ့ဒီလောကမှာရစ်ပူဇော်မှုပြုလုပ်ကြတယ်ဆိုတာသည်တဲ့ဘာလို့လိုချင်လို့လူနတ်မြမကဲလူဘဝကိုလိုချင်တဲ့သူကလည်းလိုချင်တယ်နတ်ဘဝကိုလိုချင်သူကလည်းလိုချင်တယ်မြမဘဝကိုလိုချင်သူကလည်းလိုချင်ကြတယ်ဒီထဲမှာနိဗ္ဗာန်ပါလားမပါဘူးများစုအားဖြင့်ကုသိုလ်ကောင်းမှုပြုလုပ်ကြတယ်ဘုရားဝေတရားဝေသာသနာတော်နဲ့မနီးစပ်တဲ့သူတွေကုသိုလ်ကောင်းမှုတွေပြုကြတယ်ဆိုတာဒီလူနတ်ဗျမဘဝကိုမှီပြီးတော့တဲ့လူဖြစ်ခြင်းလို့လူချမ်းသာဖြစ်ခြင်းလို့နတ်ချမ်းသာဖြစ်ခြင်းလို့နတ်ချမ်းသာရခြင်းလို့ဗျမပြည်ဘဝကိုရောက်ခြင်းလို့ဆိုပြီးတော့ကုသိုလ်ကောင်းမှုတွေပြုလုပ်ပါတယ်ကဲသူတို့ပြုလုပ်ကြတဲ့အကြောင်းတရားကိုဘုန်းကြီးတို့ပြိဿရေကြည်လိုက်လူနတ်ဗျမဆိုတဲ့ချမ်းသာဒုက္ခတွေကိုရခြင်းလို့လုပ်နေကြတာတဲ့အနည်းစုလားအများစုလားအများစုမေးလိုက်တာများသောအဖြစ်တသိယဟမင်းပုံနာတို့သည်တဲ့ဘာကိုလိုချင်လို့ကုသိုလ်တွေပြုပါသလဲဘာကိုလိုချင်လို့နတ်တွေကိုရစ်ပူဇော်ခြင်းပြုပါသလဲမြတ်စွာဘုရားလူနတ်ဗျမဆိုတဲ့စည်းစိမ်ချမ်းသာတွေကိုတောင်းတရည်တန်ကပြုလုပ်ကြပါလေ။အဲလိုပြုလုပ်ကြတဲ့အတွက်ကြောင့်မလို့တဲ့သူတို့ဒီဘုန်းကြီးတို့ပြိဿရဲ့တကယ်ဒုက္ခကင်းရာငြိမ်းရာကိုရရဲ့လား။ကဲလူဘဝရတော့လေပဲဘလောက်ချမ်းသာတယ်ပြောအိုခြင်းနာခြင်းမရှိဘူးလား။ကဲနတ်ပြည်ဌာနနလောကမှာနတ်တွေရဲ့အသက်သိရှိတယ်။ပြောပင်ပြောတော်လည်းပဲနတ်တွေမှာလည်းပဲတည်ခြင်းဆိုတာမရှိဘူးလားရှိတာပဲကဲမြမတွေရဲ့သက်တမ်းကဘာနဲ့ချီပြီးတော့တည်နိုင်တယ်ဆိုပေမဲ့လို့တို့မှလည်းပဲဩနာတိတရားတွေမရှိဘူးလားဩခြင်းနာခြင်းတည်ခြင်းတရားတွေစီဆင်းရဲဒုက္ခတွေကိုမသိနာမလဲလို့ဆင်းရဲဒုက္ခတွေကိုမှီတွယ်ကဆင်းရဲဒုက္ခတွေကိုလိုချင်ကပြုလုပ်နေကြတာကုသိုလ်လုပ်နေတာသည်တို့ကုသိုလ်လုပ်နေတာသည်ကောင်းတာကိုလိုချင်လို့မဟုတ်ဘူးတဲ့ဒုက္ခလွတ်ရာကိုရခြင်းလို့မဟုတ်ဘူးတဲ့အများစုကုသိုလ်ကောင်းမှုတွေပြုနေကြတယ်ဆိုတာဒီဒုက္ခရာကြောင်းလေဘာရာကြောင်းလဲကဲလူနတ်ချမ်းသာဆိုတာဒီချမ်းသာစေချမ်းသာမှန်လို့ပြောလို့ရလားကဲမြမချမ်းသာကလည်းချမ်းသာစေချမ်းသာမှန်ဟုတ်ရဲ့လားအဲ့ဒါကိုဖြေလိုက်တာပဲမြတ်စွာဘုရားဒီလိုပူဇော်မှုကိုမြဲမပြတ်ပြုလုပ်နေတော့သူတို့သည်မွေခြင်းသေခြင်းအိုခြင်းနာခြင်းစသောဆင်းရဲဒုက္ခတွေကိုလွန်မြောက်နိုင်ပါသလားမြတ်စွာဘုရားကဲဒီလိုကုသိုလ်ကောင်းမှုတွေပြုရစ်ပူဇော်မှုကိုပြုကြတဲ့သူတွေအိုနာသေးတရားတွေလွန်မြောက်နိုင်ပါသလားလို့မေးတယ်နော်အိုနာသေးတရားတွေလွန်မြောက်နိုင်ပါသလားကဲဘုန်းကြီးတို့ပြိဿရေဘလို့ဖြေမလို့ကဲမလွန်မြောက်နိုင်ဘူးဒါဘာမှခက်တဲ့မိကုံမဟုတ်အိုခြင်းနာခြင်းသိခြင်းတရားတွေမလွန်မြောက်နိုင်ပါဘူးလို့ဘုန်းကြီးတို့ပြိဿကအသေးချာကိုသိထားတယ်ကဲကိုယ်ပိုင်ညာနဲ့သိတာလားဘုရားခေါ်လို့သိရလားဘုရားခေါ်တဲ့တရားဓမ္မတွေလေ့လာထားတဲ့ကျေးဇူးကြားရမှုတဲ့ကျေးဇူးမများဘူးလားကဲဒီလိုသိနေကြတယ်တော့သူတို့မေးတဲ့မေးခွန်းတချို့မေးခွန်းတွေဘုန်းကြီးကြည့်တယ်ခက်ခက်ခဲခဲသူတို့မေးကြတဲ့မေးခွန်းတွေတချို့ဟာသိလွယ်တယ်ဘာမှမဟုတ်တရားဓမ္မနီးစပ်တဲ့သူတွေအတွက်သိပြီးသားတွေလည်းပဲမပါဘူးလားပါတာပဲအခုမေးလိုက်တယ်မြတ်စွာဘုရားတဲ့တလုံးနတ်တော်အားပူဇော်မှုကိုမြဲမပြတ်ပြုလုပ်နေတော့သူတို့သည်ပဋိသန္ဓေနေခြင်းအိုခြင်းနာခြင်းသိခြင်းစာရှိသောဆင်းရဲဒုက္ခတွေကိုလွန်မြောက်နိုင်ပါသလားမြတ်စွာဘုရားကဲဘုရားပါရှိမလို့လူနဲ့မြမဘဝကိုတောင်းတပြီးတော့ဘဝ၌တမေမောကရစ်ပူဇော်ခြင်းစာရှိသည်ကိုပြုလုပ်နေတော့သူတို့သည်အိုခြင်းနာခြင်းသေခြင်းတရားတွေကိုမလွန်မြောက်နိုင်ပါဘူး
bwa temme biro kudo kaung mu piu yin dukha ma luat naing bu chin chung lai yin da be bo cái lu bwa ko taung ta de nat bwa ko taung ta de pyama bwa ko taung ta de soda ti bwa ko temme mu ma pa bu la bwa temme ni de so lo shin balaw kudo laut ti bwa de ko temme mo ni yin de ona de luat ma la ma luat bu laဘာဖြစ်လို့တော့ဘဝတစ်ခုရလာပြီဆိုလို့ရှိရင်ဘဝထဲမှာပဋိသန္ဓေဟိုခြင်းနာခြင်းသိခြင်းတွေမပါဘူးလားလူဘဝမှာလည်းပဲအိုနာသိတရားတွေရှိနေတယ်နတ်ဘဝမှာလည်းအိုနာသိရှိတယ်ပြမာတွေလည်းအိုနာသိရှိတယ်အဲ့တော့ဘလို့ဘဝမျိုးကိုပဲတောင်းတနေပါစေမလွတ်နိုင်ဘူးဒုက္ခလွတ်ရဲ့လားအဲ့တော့ဒုက္ခလွတ်ခြင်းနဲ့ဆိုလို့ရှိရင်ပြောင်းပြန်ဆန်းကျင်ပဲအားဖြင့်သဘောပေါက်လိုက်ပေါ့ဘဝတက်မဲ့မှုကိုပယ်ရမယ်။ဘာပယ်ရမလဲ။ကဲဘဝကိုတက်မဲ့မှုဒီသိအားကြီးတယ်ဘုန်းကြီးတို့လူဟာလည်းပဲလူဘဝတက်မဲ့တာပဲ။တိရစ္ဆာန်ကလည်းပဲတိရစ္ဆာန်ဘဝကိုတက်မဲ့နေတာပဲ။ရောက်ရဘဝမှာခင်းနေတွဲနေသားရမဲမောနေတာဒီနောက်ဆုံးဘသူလက်ချက်လေးလို့ဖြေပြန်ထုတ်ရင်တဏှာပဲဘသူကြောင့်တွေ့တာကဲကိုဘဝကိုခင်နေကြတယ်ဆင်းရဲဒုက္ခရောက်နေတဲ့သူတွေကလည်းပဲဆင်းရဲတယ်လို့ပြောနေရင်သူ့ဘဝသူစွန့်နိုင်လားစွန့်နိုင်ဘူးနော်ကဲတိရစ္ဆာန်တွေဘုန်းကြီးတို့လူနေနဲ့ကြည့်လို့ရှိရင်ဟာဒီတိရစ္ဆာန်ဘဝဘာမှလည်းပဲတန်မိုးမရှိအလကားပဲဒါပေမဲ့သူတို့အနေနဲ့ကြားလို့ရှိရင်သူတို့ဘဝဘာဖြစ်တော့တွေ့တာနေတယ်တက်မဲ့နေတယ်ခင်တွယ်နေတယ်ဘယ်သူလက်ချက်ကဲတဏှာလက်ချက်နဲ့ဘဝတက်မဲ့မှုရှိနေရင်အိုနာသေးမကင်းနိုင်ဘူးလို့ဖြေလိုက်တာပဲဘဝရရင်အိုနာသေးမပါဘူးလားတော့အိုခြင်းနာခြင်းသိခြင်းတွေဘဝထဲမှာရှိတယ်ဘဝတစ်ခုပါလာပြီဆိုရင်ပဋိသန္ဓေဘဝအစအိုခြင်းနာခြင်းသည်ဘဝလေတေဆုံးခြင်းမရဏသည်ဘဝရဲ့အဆုံးကဲအစမှလေဒုက္ခအလေမှလေဒုက္ခအဆုံးမှလေဒုက္ခလွတ်လားဘာလို့မလွတ်တော့ဒီဘဝကိုတာယာတက်မဲ့ခဲ့လို့မလွတ်တာပါရှင်ဘုရားဒီလိုဆိုရင်လည်းဘယ်သူသည်ဒီဆင်းရဲဒုက္ခတွေကိုလွန်မြောက်နိုင်ပါသလဲမြတ်စွာဘုရားပုံနက3ခုပဲမေးနော်ဘသူတွေလွတ်မြောက်နိုင်ပါသလဲပုံနကတဲ့ဒီလောကတွင်မှာအတွင်ပါတရားအလုံးကိုပညာဖြင့်ဆင်ခြင်သိမြင်၍တစုံတစ်ခုသောအကြောင်းကြောင့်များတုံလုံခြင်းမရှိတော့သောသူကိလေသာငြိမ်းအေး၍ဒုစရိုက်ကင်းသောသူသည်အိုနာသေးတရားတွေကိုလွတ်မြောက်နိုင်တယ်ကိလေသာကင်းပြီးတော့ဒုစရိုက်တရားတွေလည်းဘာဖြစ်နေတော့ကင်းငြိမ်းနေကိလေသာကိုလည်းပဲငြိမ်းအေးစေတဲ့ဒုစရိုက်တွေလည်းကင်းနေတယ်ဘာလို့ကိလေသာသူငြိမ်းသွားတော့အစ္ဆတမဟိတအတွင်းအပြင်တရားအလုံးကိုပညာဖြင့်ဆင်ခြင်သိမြင်၍ကဲတလို့ဆိုရင်အဖြေထွက်လာပြီဒီမှာဒုက္ခလွတ်နိုင်တဲ့သူသည်အတွင်းအပါဏဌာနမှာနဲ့ပညာနဲ့ဆင်ခြင်သိမြင်နိုင်သူဘာနဲ့သိရမှာပညာနဲ့သိရမယ်ကိုယ်အစ္ဆတယုံနာမှာလည်းပဲပညာဉာဏ်နဲ့သိနေရမယ်ပြင်ပကိုလည်းပညာဉာဏ်နဲ့သိနေရမယ်ကဲပညာဉာဏ်နဲ့သိနေမယ်ဆိုရင်တဲ့သူသည်ကိလေသာဘာဖြစ်မယ်ငြိမ်းအေးသွားလိမ့်မယ်ဒုစရိုက်တွေလည်းကင်းငြိမ်းသွားမယ်မကောင်းတာလည်းပဲမလုပ်တော့ဘူးတဲ့မဟုတ်တာတွေလည်းမလုပ်တော့ဘူးဆိုလို့ရှိရင်သူမှအိုခြင်းနာခြင်းသိခြင်းတရားတွေလာအောင်မလားကဲနောက်ဆုံးခုနကဘဝကိုဖြစ်စေတတ်တဲ့တဏှာဘဝကိုတွေ့တာတတ်မဲ့မှုတဏှာကိုဘာနဲ့ပယ်လိုက်တော့ပညာနဲ့ပယ်လိုက်ရင်ဝိပဿနာဉာဏ်ပညာမဲ့ဉာဏ်ဘုံဉာဏ်ပညာတွေနဲ့ပယ်လိုက်တဲ့ပုဂ္ဂိုလ်သည်ဆင်းရဲဒုက္ခတွေက
လွတ်မြောက်သွားမယ်ပေါ့ပါဠိကလွတ်မြောက်သွားဆင်းရဲဒုက္ခတွေကလွတ်မြောက်သွားပါလိမ့်မယ်ဘဝပေါ်မှာတွေ့တာတက်မဲ့နေတဲ့သူတွေသည်အိုနာသေးတရားတွေမလွတ်နိုင်ဘူးအများစုသည်လူနဲ့မြမဆိုတဲ့ဘဝတွေကိုတက်မဲ့တွေ့တာတောင်းတာကကုသိုလ်ကောင်းမှုတွေပြုကြတယ်အဲ့ဒီပုဂ္ဂိုလ်တွေဒီဘုန်းကြီးတို့ပြိဿရဲ့ဆင်းရဲကလွတ်ပါမလားတော့ဒီတော့ကုသိုလ်နှမျိုးပေါ့ဆင်းရဲလွတ်စေတဲ့ကုသိုလ်နဲ့ဆင်းရဲမလွတ်တဲ့ကုသိုလ်လို့ဒီလိုခွဲမြင်ဖို့ပါကုသိုလ်ဘယ်နှမျိုးကဲကောင်းတာလှုပ်တိုင်းကုသိုလ်လှုပ်တိုင်းဘုန်းကြီးတို့ဒုက္ခလွတ်ရဲ့လားဒုက္ခလွတ်စေတဲ့ကုသိုလ်လည်းရှိတယ်သန္တရာကနေပြီးတော့လွတ်မြောက်စေတဲ့ကုသိုလ်ကောင်းမှုလည်းမရှိဘူးလားတန်တရားလေစေတဲ့ကုသိုလ်ကောင်းမှုလည်းမရှိဘူးလားကဲဘေးကန်းလှူဒန်းတဲ့နေရာမှာပဲကြည်ပေါ့ဝတ္တနိတိတဒါနာဒီလိုဘေးကန်းလှူဒန်းလို့ရှိရင်နောက်ဘဝမှာချမ်းသာလိမ့်မယ်လူချမ်းသာနတ်ချမ်းသာတွေရလိမ့်မယ်ရကျင်တယ်လိုချင်တယ်လို့တောင်းတနေရင်တန်ត្រာကလွတ်မှလားတန်ត្រာလေးမှလားကဲဒီကုသိုလ်ဒီကောင်းမှုတွေကြောင့်အိုခြင်းနာခြင်းသိခြင်းကင်းတဲ့မေဖို့နိဗ္ဗာန်ကိုရပါလို့ဤလို့ရည်တန်တောင်းတမှုလည်းရှိမယ်ဣဇဒဗိဒာတွင်ပဏတနာမှာပညာနဲ့ဆင်ခြင်သိမြင်မယ်သိစရာတွေကိုပညာဉာဏ်နဲ့သိတဲ့ပုဂ္ဂိုလ်ကသိစရာတွေကဘုန်းကြီးတော်ပြိဿရေမများပါဘူးတကယ်သိရမယ့်တရားဘယ်နှမျိုးပဲရှိယုံနဲ့နာဘယ်နှမျိုးကဲယုံနဲ့နာကိုသိရင်ကိုကိစ္စပြီးတယ်ယုတ်တရားနာတရားတွေကိုသိမြင်ယုတ်ရဲ့သဘာဝနာရဲ့သဘာဝယုတ်ရဲ့အခြေအနေနာရဲ့အခြေအနေယုတ်တရားရဲ့လက္ခဏာနာတရားရဲ့လက္ခဏာတွေကိုသိမြင်နေရင်ဉာဏ်စဉ်အစဉ်စဉ်တက်လာတဲ့ပုဂ္ဂိုလ်သည်ဆင်းရဲဒုက္ခတွေကလွတ်မယ်လို့ပုံနကကိုဘုရားမြတ်စွာသူမေးတဲ့မေခေါ်သုံးခုရဲ့အဖြေပေးလိုက်ချိန်မှလည်းပဲသူလည်းပဲကျွတ်တန်းဝင်တယ်သူသပည့်တွေလည်းပဲကျွတ်တန်းဝင်ကြတယ်ပေါ့ကဲဒီနေ့ဘုန်းကြီးတို့ပါဝရီဆရာရသေးရဲ့တပြည့်နှစ်ယောက်ရဲ့မေခွန်းနဲ့အဖြေဒါလို့ဆိုလို့ရှိရင်ပြည့်စုံပါပြီဒါကိုအတွက်ပါရီလက်တွေ့လိုက်နာကျင့်သုံးရမလဲပါရီသိရမလဲဘလို့အားထုတ်ရမလဲဆိုတာကိုဒီထဲကနေပြီးတော့နီးယူကျင့်ကြံပွားများအားထုတ်နိုင်ကြသဖြင့်ဒုက္ခခတ်သိမ်းငြိမ်းရာအမှန်မြတ်နိဗ္ဗာန်ကိုလင်းမြန်လွယ်ကူစွာနဲ့ရရောက်နိုင်ပါစေလို့ဆုတောင်းပြီးတော့တရားနိဂုံးချုပ်ကြစို့ဘောရိယပစ္စယောဟောတုဣဒံသောပုံညမင်္ဂလံပုံညဘာကံတုလပန္တုပမောတန္တုသတေဝကနောမိမြတ်သာကြည်ပါရမီယင်ကျူးဇာနိတုသူတော်စဉ်ကုသိုလ်ရှင်ကျွန်ုပ်တို့ဤဣဒံပုံညမင်္ဂလံဗုဒ္ဓံဟောကြားတရားဒေသနာများဩဝါကိုနာဂမတပြန်ဟောကြား၍ပွားများကျင့်ကြံဖာမံကျုကုံအာထုယတိကုသိုလ်ပုံညမင်္ဂလာသည်ဘောရိယသစ္စာလေးဧကံသစဉ်ကိုပြန်ရှင်းဆိုကုတ္တဘုယေတံဘောရိညာဤပစ္စယဥပနိတယမိယသဖြင့်မောချရာကြောင့်ကောင်းမြတ်တဲ့ထောက်ပံ့သည်ဟောတုစင်စစ်မသွေဖြစ်ပါစေတည်းဣဒံပုံညဘာကိသဗုဒ္ဓံဟောကြားတရားဒေသနာများဩဝါကိုနာဂမတပြန်ဟောကြား၍ပွားများကျင့်ကြံဖာမံကျုကုံအာထုယတိကုသိုလ်ပုံညမင်္ဂလာဤဘုဗ္ဗငါကိုလည်းသာဒေဝကကဝါမနေသမျှဝိနည်းများစွာတတ္တဝါနန္ဒမန္တမြတို့သည်သူလဗံတူရွှင်လန်းကြည်မြေဝါကွမ်းပုံစီတွေ့တဲ့ကဲ့သို့ဒီတင်ဝေစိတ်မှထုံးတဲ့အိဋ္ဌာယုံတွေ့တို့လုံးမောကြည်နုကိုပိုင်ရယူနိုင်ကြပါစေကုန်သတည်းသူလာလာကိုစီလုံးညီ၍ကြည်သာရွှင်ပြေဝါလုံးမြတ်တူရယူကြကုန်ပြီး၍ဗမောတံတုကိုစိတ်နှပြလို့ဣစာပြည့်ပြည့်ကကျွဲမှဝမ်းမြောက်နိုင်ကြပါစေကုန်သတည်းဝါဗမောတံတုလူပြည်ရမကနပြည်မှာဆက်သွယ်လျက်ထဲနေပြမချင်းလုံးမို့ပြတဲ့ကဘာတုံအောင်တတ္တဟုံလျံလျံမောက်ပြည့်လျင်ဝမ်းမြောက်ဝတ္တာပတ္ထနာအောင်စုခါကပြုလျက်သာဓုသံဖြစ်အောင်ဘိသိသွန်လောင်းနိုင်ကြပါစေကုန်သတည်း